ခင်ဖုံးတဝေဖတ်ဖို့မွေရိုးသားနိုင်တဲ့လောက်အမြင့်ဆုံးတောင်ကုန်းမှာကျွန်တော်နေရာယူထားခဲ့ပါခင်ဖုံးတဝေမိုးရိပ်မိုးဦးတွေကျူးပြီဆိုရင်ပန်းနေနေတွေပွင့်ပြီဆိုရင်ချွင်းချက်မရှိအယူသေးနေတဲ့တုံးပါပဲကျွန်တော်တို့ရဲ့ပုံတို့ပတ်စလေးတွေကြောင်းချဲ့ကားထားတဲ့သချင်းတွေတော့တခါတလေရေးပြဆိုဖြစ်ပါတယ်ပုဖလန်တကောင်တူတောင်မန်လေးကိုချွတ်ချလိုက်သလိုပေါ့ဘေးလူတွေမြင်မှာပေါ်ပါနေပြီမဲ့သူ့လေးလံဖီစည်းမှုနဲ့သူကခင်ဖုံးတဝေဒီလိုကြောင့်သာကျွန်တော်မီးကိုရှာဖွေတွေ့ရှိခဲ့ပါတယ်ကန်သုံးစင်းကိုရောက်ဖြစ်ခဲ့သေးတယ်ရေလိုင်းလာရာအတိုင်းရေညှိပင်လေးတွေဆက်လက်ရွေရှားနေကြရေလေကျုံကငက်တွေအရင်လိုတေးသည့်ဖောင်ဖွဲ့နေကြတရားပြည့်ကြီးရဲ့လက်ကြံတိုင်တွေကရှိလေမှာထူးထူးထောင်ထောင်နဲ့လှမ်းပြီးနှုတ်ဆက်တယ်အင်မတန်ထီးကြံလာပြီမဲ့ခုထိပြိုလဲခွင့်မရသေးပါဘူးကွာတဲ့တချို့လူတွေတဲ့လမ်းခွဲတယ်ဆိုတာလွယ်လုံးပါတယ်ကိုအေးဘူးကိုရှင်းပြီးထပြန်ကြရုံပဲခက်တဲ့ခင်ဖုံးတော့ဝီရဲ့မောင်မြင်ခဲ့တဲ့မြောက်ရက်ကကျဲတွေဒူးဝင်ကျဲကိုစိတ်နာတယ်လို့ဘသူငုံနေတာလဲကွယ်ဒီမှာတိတ်ခက်တယ်ကံပြုံနားကတပ်ပင်ကတော့မရှိချာတော့ဘူးအဲ့ဒီလိုဆိုမှဖြင့်သူ့တမျက်တွေမှာညှိနေခဲ့ဘူးလေကျွန်တော်တို့ရဲ့စက်ကူလေးလေးလည်းမရှိတော့ဘူးပေါ့နှစ်ဝက်ထားတာလို့ကြီးကျွန်တော်စိတ်မှာထင်မိနေသေးတယ်အချဲ့တဲ့အချင်းတွေအားလုံးတုံးငယ်ဖြစ်သွားတယ်တော့အုပ်နှုတ်ဆက်ပါတယ်ဟယ်လင်ကဲလာပြောတဲ့အတိုင်းဆိုရင်ခင်ဖုံးသက်ဝီမှန်ပါလေချစ်စရာကောင်းတဲ့ဘယ်မင်းမပြူကအကြာကြီးစောင့်နေမှာမဟုတ်လို့လေရှိဟူသွားနေတဲ့ယထာမှာနောက်ပြန်ထိုင်စီဝေးကွာခြင်းဆိုတာကိုပူနားလည်လာရတယ်မဇလီဝင်းနန်းတွေတည်ရွေ့ရွေ့ချင်ခဲ့ပြီဖဲကျိုးရောင်စုံတွေချင်ခဲ့ပြီဖိုးချိုသချင်းတွေချင်ခဲ့ပြီပန်းတင်ဆိုင်ကစောင့်နေမယ်ဆိုတာတွေချင်ခဲ့ပြီကျောင်းသားကပြပြီးစပိန်ကားလိုရတဲ့ဆိုင်လေးတွေချင်ခဲ့ပြီဟိုနာကသချင်းစတင်တဲ့နေရာဒီနာကချစ်စတင်တဲ့နေရာအားလုံးကြံခဲ့ပြီဘသူခေါ်တမ်းမှကြားရလို့တော့မဟုတ်ပါဘူးရွာယူကိုပေါ့ကျွန်တော်ရှောက်သွားနေခဲ့တာဆယ်စုနှစ်တခုစာတယူဇနာနှစ်ယူဇနာခြေရီတောင်ပြလို့ပင်လယ်ပပင်းနဲ့ကျွန်းညူကျွန်းကြားမှာအိတ်တဲ့ခါအိတ်တယ်တခါတလေကန်းချီတွေကြောက်ညူနန်းဆောင်မြင့်တွေခီးကုန်နေဖွေးဖွေးလောက်အောင်ခင်းထားတဲ့ရုံးမိကြလမ်းကလေးတွေတခါတခါစမ်းပြလို့နဲ့ခင်တန်းตาရရင်ခင်ဖုံးတဝီလိုလူစကားပြောတတ်တဲ့ပန်းပွင့်လေးတွေတခါတလေတချို့တောင်မော်ရလေးတွေမှာတစောင်းတနွေကျွန်တော်ပြောတဲ့လောက်နေပြစ်လိုက်တာပဲသူတို့ဘာသာစကားနဲ့ထီကယုံမင်းလေးကိုရှစ်တက်မှတဲ့ဒီလိုတိုက်ဆိုင်လာတဲ့ညတွေဆိုလူတခြားအိမ်မက်တခြားပဲတခါတခါတော့ခေါင်းစဉ်ပေါ့ပြက်ပြက်နဲ့စက်မက်လမ်းကြားတွေအရင်လေးကိုတုံးပြီးမုန်းချင်တိုင်းမုန်းနေကြတဲ့ညီကိုတွေစေးစရာနဲ့လူသက်သမားနှစ်ကိုခွဲထားကြသူတွေတခါတလေမုတ်တုံခွေရာရှိုးရီမြောင်တွေကွန်ကရစ်နာကျနေတဲ့မြို့ပြတွေတခါတခါစိတ်လိုက်မှန်ပါငိုခွင့်မရှိတဲ့ထက်ခိုးလေးတွေဒီလိုရကြစနစ်နဲ့ကျွန်တော်ကြပြားဆရာဖြစ်လာခဲ့ပုံရပါတယ်ညီကပါရေခင်ဖုံးတက်ဝီရေဟိုဒီလိုရုပ်စိုးတွေလင်္ကာဖြစ်တွေနဲ့တင်းနှုတ်သူရဲ့စက်တမှုမှာပျော်နိုင်ကြပါစေ။ပုံမှန်ပါပဲ။ခင်ဖုံးတဝီပြက်တော့ပြက်တော့ပြောဘူးသလိုစီကံပြပြက်တန်းအချိန်မှန်မှန်စားခိုင်းတာလို့ secret ဒီအပူဆက်တွေလျှော်ခိုင်းတာလို့ဘယ်ချိန်ကလေးကဒီလိုစောင့်တာလဲဆိုတော့လူဝဲတော်နေရုပ်ရှင်ရုံတင်တဲ့နေ့ကပေါ့လို့ကျွန်တော်ပြန်ပြေးလိုက်တယ်။သူတို့နားမနေကြဘူးခင်ဖုံးတဝီခုနဲ့တက်ကြရတွေ့ဒါတွေကိုပဲထက်ထက်မင်းနေတယ်ပြီးတော့ဇလုံးကန်းနေသူကရှုမြော်ခင်းကိုကြည့်တယ်လို့ကျွန်တော်ကသူတို့ကြည့်ကြတယ်အားလုံးကိုရရွချင်ချင်အရှုံးပေးလိုက်ပါတယ်မနေ့ကဒီနေ့လိုစိတ်မှထင်လာရင်အားလုံးလွမ်းထက်သွားကြပါလိမ့်မယ်ခွင့်လို့နေကြကမ်းပါးတွေကိုတိုက်စားဖြူချခဲ့တယ်မြစ်ကျွန်တော်ပြည့်ရှိတာကျွန်တော်သိပါတယ်ကျွန်တော်မှားခဲ့ပါတယ်ဒါကဧပြီတောက်ကတက်တပင်ဖြစ်ပါလေတောင်းမှန်ပါလေ
ဒါကကျွန်တော်ပွင့်စီခြင်းနဲ့စနေအောင်ပန်းတစ်ဖွင့်ဖြစ်ပါတယ်ခေဖုံးတော့ဝေလောင်ရင်နေမှာလည်းကျွန်တော်သိပါတယ်ကြည်နေတဲ့သူတွေနှမျောသွားတဲ့အထိရဲထဲပြုံးတက်တာကျွန်တော်သိပါတယ်အလွယ်တကူထုတ်သုံးမိတိုင်းအလွမ်းဟာအန္တရာယ်များလာတယ်နွေလေယူတွေစဝေစဝါနဲ့တိုက်နေကြပြန်ပါပြီအလွန်ကြုံစုံသားရတဲ့အရက်မှာသူ့လိုငါလိုကျွန်တော်ရင်လိုပါပဲခေဖုံးတော့ဝင်ဒီတညလေးအရင်ညကဆူတောင်းလို့တခါလောက်ပဲထက်တွေ့ရှင်မိပါတယ်နှုတ်ဆက်ဖို့ပါတန်းတင့်